ပါလီဇောပါဒီကနေ့အောက်တိုဘာလ24ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်အားတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ EE ကို NCA မှာပါဝင်ဖို့ပြောဆိုတာဟာလက်နက်ကိုင်အဖွဲ့အစည်းတွေအကြားသွေးကွေးစီဖို့ရည်ရွယ်တာလို့ NUG ကပြောဆိုတဲ့သတင်းစစ်ကောင်စီရဲ့ဇီဝမှတ်တမ်းခေါ် Biometric Data ကောက်ယူမှုဟာစိတ်ပိုင်းဆိုင်ရာမလုံခြုံတာတွေဖြစ်စေတယ်လို့ဆိုတဲ့သတင်းနဲ့ရခိုင်အလားမီမတ်တနာစုဟာမြန်မာနိုင်ငံကိုစားပြုရှင်ပြိုင်ဖို့မလေးရှားနိုင်ငံကိုတွားရောက်တဲ့သတင်းအပအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရယ်ရခိုင်တပ်တော် EE ကိုတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲ့စီးရီးသဘောတူစာချုပ် NCA ထဲမှာပါဝင်ဖို့လိုအပ်တယ်လို့ဒေါက်တာအေးမောင်ကပြောဆိုမှုဟာလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေအကြားသွေးကွေးအောင်ရည်ရွယ်ရလို့အမျိုးသားညွေအစိုးရ NUG သမရာယုံပြောရေးဆိုခွင့်ရှိသူဦးကျော်စောကနရင်းစရာသတင်းဌာနကရင်တဆင့်တုံ့ပြန်ပြောဆိုလိုက်ပါရီစစ်ကောင်စီကောင်းဆောင်ဘူချုံမွန်ကြီးမင်းအောင်လိုင်ကတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့ NCAT ပါဝင်ဖို့အော်တိုဘာလ15ရက်နေ့ကပြုလုပ်ခဲ့တယ် NCA ရှိနှစ်ပြည့်အခမ်းအနားပွဲမှာပြောဆိုခဲ့ပြီးတဲ့နောက်ရခိုင်တပ်တော် EE ဟာလေ NCAT ပါဝင်ဖို့လိုအပ်တယ်လို့ရခိုင်ဥဆောင်ပါတီဥက္ကဋ္ဌဒေါက်တာအေးမောင်က CNI သတင်းဌာနကိုပြောကြားခဲ့ပါရီလက်ရှိစစ်ကောင်စီဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအကြားသွေးကွေးအောင်ရန်တိုက်ပေးနေတဲ့နှီးပြူဟာကိုတုံးနေပေမဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကစစ်အုပ်စုရဲ့ငင်းချမ်းရေးနဲ့ပတ်သက်တဲ့သဘောထားမမှန်မှုကိုသိရှိနားလည်ထားပြီးဖြစ်လို့သူတို့ရှမှတ်ထားတဲ့မူဝါဒနှမ်းစင်အတိုင်းဆက်လက်ခြောက်လန်းမေးလို့ယုံကြည်တဲ့အကြောင်းဥကျော်စောကပြောပါရီ။ကော်တော်လာရေးအင်အားစုကသွေးကွေးအောင်ပြီးတိုင်းရင်းသားအချင်းချင်းကိုတိုင်းရင်းသားအချင်းချင်းသားတို့သွေးကွေးအောင်ရန်တိုက်တဲ့အနေအထားမျိုးတွေသူတို့အသုံးချောက်တဲ့စူးစမ်းတဲ့အနေအထားမျိုးတွေတွေ့ရတော့ဗောတော်လည်းစင်နွှဲနေတဲ့ဤအောက်တွေကတော့ဒီစစ်တပ်ရဲ့ဒီလိန်လေလက်ဆောင်မှုတိပ်ပြီးသားဆိုတော့သူတို့ပါဝင်ဆောင်ရွက်မှာမဟုတ်ဘူးကိုယ့်ရဲ့လမ်းကြောင်းအတိုင်းကိုကိုလုပ်သွားမယ်ဆိုတာကျွန်တော်တို့ယုံကြည်ပါတယ်ခင်ဗျာဒေါက်တာအေးမောင်တို့ကတော်လန်ရေးအင်အားစုတွေကြားသေးသွေးကွေးအောင်လှုပ်လိုက်တဲ့အပြင်ကိုယ့်တိုင်းသားလက်နက်ကိုင်အချင်းချင်းကြားသေးမှလေသွေးကွေးအောင်ရန်တိုက်တဲ့အနေအထားနဲ့အသုံးချဖို့ကြိုးစားတာကိုတွေ့ရတယ်လို့လေသူကဆိုပါရီအမျိုးသားညွေရဲ့အစိုးရ NUG ဟာရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA အပါအဝင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းအားလုံးနဲ့ထိတွေ့ဆက်ဆံဆောင်ရွက်နေပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကလည်းစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုနဲ့တိုင်းရင်းသားများတန်းတူရေးကိုပိုင်ပြဋ္ဌာန်းခွင့်ရရှိရေးတို့အတွက်တိုက်ပွဲဝင်နေတယ်လို့လေဥကျော်စောကပြောပါရီစစ်ကောင်စီရဲ့အစီအစဉ်တစ်ခုဖြစ်တဲ့ဇီဝမှတ်တမ်းခေါ် Biometric Data ကောက်ယူမှုဟာပြည်သူတွေအတွက်စိတ်ပိုင်းဆိုင်ရာမလုံခြုံမှုတွေဖြစ်စေတယ်လို့လည်းသိရပါဗျ။နိုင်ငံရဲ့ခြေကိုတွာလာတာတွေနဲ့ပြည်ရင်းခီးစဉ်တွေမှာစစ်ဆေးမှာကို Biometric Data ကောက်ယူထားသူတွေကစိတ်မလုံခြုံတာတွေစိုးရိမ်တာတွေဖြစ်နေတယ်လို့လည်းသိရပါဗျ။အခုလိုကောက်ယူမှုကိုလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနကအော်တိုဘားလ23ရက်နေ့ကရခိုင်ပြည်နယ်စစ်တွေမြို့ပြည်နယ်လာဝကရုံမှာပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်။အဲ့ဒီကောက်ခံတာဟာစမက်ကတ်ထုတ်ပေးဖို့နဲ့နိုင်ငံသားဟုတ်မဟုတ်ကိုခွေးချနိုင်ဖို့အတွက်ဖြစ်တယ်လို့လည်းပြည်နယ်ကောင်စီပြောရေးဆိုခွင့်ရှိသူဦးလာသိန်းကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။ဇီဝမှတ်တမ်းကောက်ယူရာမှာမျက်နှာပုံရိပ်နဲ့လက်ဝဲရာတွေကိုထည့်သွင်းကောက်ခံထားတဲ့အတွက်စစ်ကောင်စီကသူတို့ကိုဆန့်ကျင်တဲ့သူတွေကိုအလွေတကူရှာဖွေနိုင်ဖို့ကောက်ယူတာလို့လည်းဝေဖန်မှုတွေရှိနေပါတယ်။အခုကောက်ခံမှုနဲ့ပတ်သက်ပြီးစစ်တွေမြို့ခံပြည်သူတွေကိုအတိပေးပြောဆိုတာမရှိသေးဘူးလို့လေစစ်တွေမြို့ခံတယောက်ကပြောပါရီရခိုင်ပြည်နယ်မင်းများမြို့နယ်ကအလားမီမတနာစုဟာမလေးရှားနိုင်ငံကွာလာလမ်ပူမြို့မှာကျင်းပမည် Miss Cosmopolitan World 2023ပွဲမှာမြန်မာနိုင်ငံကိုစားပြုရှင်ပြိုင်ဖို့မလေးရှားနိုင်ငံကိုမနေ့ကအော်တိုဘာလ23ရက်နေ့ကစတင်ထွက်ခေါ်သွားခဲ့ပါရီမနေ့ကမနေ့ပိုင်းမှာစစ်တွေကနေတဆင့်ရန်ကုန်ရန်ကုန်ကနေတဆင့်မလေးရှားနိုင်ငံကိုထွက်ခေါ်သွားခဲ့တာလို့ Adjuster တီထောင်သူကိုစံသားကနရင်းစရာတင်ဌာနကိုပြောပါရီမြန်မာနိုင်ငံကိုစားပြုတွားရောက်ရှင်ပြိုင်နိုင်တာဟာလူမျိုးအတွက်ဂုဏ်တက်စရာဖြစ်တယ်လို့ Adjuster တင်နန်းကမွေးထုတ်ပေးလိုက်တဲ့သူတွေထဲကပထမဆုံးနိုင်ငံခြားကိုတွားရောက်ရှင်ပြိုင်တဲ့အလားမီဖြစ်တယ်လို့လေသူကဆက်ပြောပါရီ Miss Cosmopolitan World 2023ပွဲကိုအော်တိုဘာလ23ရက်နေ့ကနေနိုဝင်ဘာလ9ရက်နေ့အထိကျင်းပမှာလေဖြစ်ပါရီရခိုင်လမ်းမြေမတန်နာစုဟာအာဆီယံနိုင်ငံတွေအပါအဝင်နိုင်ငံပေါင်း30ကျော်ကအလားမီတွေနဲ့ရှင်ပြိုင်ရမယ်လို့လည်းသိရပါတယ်။မတန်နာစုဟာစစ်တွေမျိုး Adjuster Art and Talent Center မှာကျင်းပခဲ့တဲ့ Miss Universe စစ်တွေ2023နဲ့ရန်ကုန်မြို့မှာကျင်းပခဲ့တဲ့ Miss Myanmar 2023မှာလေ First Runner-up ဆုရရှိထားပါတယ်။
ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်ရန်ကုန်တိုင်းမော်ဘီမြို့နယ်ကစစ်ကောင်စီမော်ဘီလီတက်အခြေစိုက်စခန်းကိုတရားခွန်မှမှရှော့တိုက်တုံးနဲ့ USO အဖွဲ့ကအောက်တိုဘာလ22ရက်နေ့မှာပြစ်ခတ်ခဲ့တယ်လို့လည်းသိရပါတယ်အဲ့ဒီနေ့ည9နာရီလောက်ကတရားခွန်မှမှရှော့တိုက်တုံး၅လုံးနဲ့တိုက်ခိုက်ခဲ့ပြီးတဲ့နောက်မော်ဘီနဲ့ထောက်ကျမ်းမြို့နယ်တွေမှာစစ်ကောင်စီတက်ဟာရဟင်းတွေနဲ့အနည်းပြန်ရှာဖွေမှုတွေကိုပြုလုပ်ခဲ့တယ်လို့ USO အဖွဲ့ကထုတ်ပြန်ပါတယ်မော်ဘီလီတက်စခန်းမှာလေယာဉ်စီလေယာဉ်ပြုပြင်ဖို့ PC တွေနဲ့ကြောင်ရွှေ့ရနာထားတဲ့လေယာဉ်တွေပြန်လည်ရနာထားတယ်လို့အတွင်းသတင်းရရှိထားတဲ့အပြင်စစ်ကောင်စီကတိုင်းရင်းသားတွေနဲ့ပြည်သူတွေကိုလေကြောင်းသုံးတိုက်ခိုက်နေတာကြောင့်အဲ့ဒီလိုတိုက်ခိုက်ရတာလို့ USO အဖွဲ့ကဆိုပါတယ်ပြည်သူတွေကိုမတရားမှုတွေပြုလုပ်ဖို့ကြံဆောင်နေတဲ့စစ်ကောင်စီရဲ့စီးပွားရေးပိုင်ဆိုင်မှုတွေအပြင်ပတ်သက်ဆက်နွယ်သူတွေကိုလည်းစီးရေးပြစ်မှတ်အဖြစ်ဆက်လက်ဆောင်ရွက်သွားမယ်လို့လည်းသိရပါတယ်အခုတစ်ပတ်အတွင်းတောင်တရုတ်ပင်လယ်ပြင်မှာတရုတ်တင်မောနဲ့ဖိလစ်ပိုင်မော်တော်တို့ဟာနှစ်ကြိမ်ဝင်တိုက်မှုဖြစ်ပွားခဲ့ပြီးတဲ့နောက်နိုင်ငံသားတန်တမာရေးထိတ်တိုက်တွေ့ဆုံမှုဖြစ်ပွားနေပါတယ်တရုတ်တင်မောဟာတမင်ရီရီချက်ချီရှိဝင်တိုက်ခဲ့တာလို့ဖိလစ်ပိုင်ဖက်ကပြောဆိုထားပါရီတနင်္ဂနွေနေ့ကစပရယ်လီတွန်စုတော်မဲ့ရီတိန်အနားမှာဒုတိယအကြိမ်မတော်တဆမှုထပ်မံဖြစ်ပွားခဲ့ပြီးနိုင်ငံအပြန်အလှန်ပြစ်တင်ဝေဖန်နေကြတဲ့အပြင်ဆက်ကျင်ကန့်ကွက်မှုတွေနဲ့အတူတက်သေးဗီဒီယိုဖိုင်တွေထုတ်ပြန်နေကြတာလေးဖြစ်ပါရီတင်မောတိုက်မှုဖြစ်တဲ့နေရာဟာပိုင်ဆိုင်မှုအငင်းပွားနေတဲ့တောင်တရုတ်ပင်လယ်ပြင်အတွင်းကဖိလစ်ပိုင်စစ်သားတွေစခန်းချနေတဲ့တင်မောဟောင်းအနီးဖြစ်တယ်လို့လေးဆိုပါရီတရုတ်ကမ်းခြေစောက်တင်မော်ရီဟာဖိလစ်ပိုင်ရိခါပိုမော်တော်ကိုတမင်ရန်စားတဲ့ပုံစံမျိုးနဲ့လိုက်လံနှောက်ယှက်ခဲ့တယ်လို့ဖိလစ်ပိုင်တာဝန်ရှိသူတွေကပြောဆိုထားပါရီတလင်းလာနေအစောပိုင်းကလေဖိလစ်ပိုင်နိုင်ငံခြားရေးဝန်ကြီးဌာနဟာဖိလစ်ပိုင်နိုင်ငံဆိုင်ရာတရုတ်တန်အမတ်ကြီးကိုခေါ်ယူတွေ့ဆုံပြီးဒီဖြစ်ရပ်နဲ့ပတ်သက်လို့တရားဝင်ကန့်ကွက်တဲ့အကြောင်းပြောဆိုခဲ့ပါရီနရီဇရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါရယ်။ကျမတို့နရီဇရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလေဝင်ရောက်ကြည့်ရှုနိုင်ပါရယ်။နရီဇရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အကြီးအကျယ်အများကြီးတင်ပါရယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။